of Miss Grand International 2023 from ညီမလေးကိုကျတော့စိတ်မပူဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဆရာခေါင်းလေးရှိရပေါ့နော်ညီမလေးမှာဆရာထူးလေးရှိရတဲ့အတွက်ကြောင့်ညီမလေးနဲ့ညီမလေးအကောင်းဆုံးလုပ်နိုင်မယ်ဆိုတာယုံကြည်ရဲ့အဲ့ဒီအချိန်မှာလို့အလိုရက်ပစ်ချင်တဲ့အချိန်လေးရှိရပေါ့နော်အရန်ပင်မလာတဲ့နေ့ရက်တွေမွန်းကျက်လာတဲ့နေ့ရက်တွေမှာဒါပေမဲ့โอ้ปั๊บเลยมาเนี่ยนี่ก็มีเนี่ยปုံซันเนี่ยตะเกเรียลไลฟ์มามีเนี่ยปုံซันเนี่ยยังกว่าเนเน่นี่เนี่ยตลอดหญิงเลยအခုဟိုနင်းနီ public မှာအလိုလူတွေမြင်ဖြစ်နေရဲ့ကိစ္စတွေလည်းရှိရဲ့မြင်နေရဲ့ကိစ္စတွေလည်းရှိရဲ့ပေါ့နော်ဒါပေမဲ့အဲတယောက်နဲ့တယောက်ကကြတော့ဟိုလိုဖြည့်ရှင်းပုံလေးတော့မတူဘူးပေါ့နော်ဒါကိုရဲ့ဒါပရိသတ်များလုံးမင်္ဂလာပါရှင်။ဒီပညာရှင်တွေဒါအောင်မြင်တာလမ်းကြောင်းတစ်လျှောက်မှာပေါ့နော်။ဒါတို့ရဲ့အဲအဲ့လိုမျိုးအနေအင်းအတက်ကြအမျိုးစုံရှိကြအောင်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဒါပရိသတ်တွေအတွက်အဲ့လို sharing experience အနေနဲ့ပြန်ပြီးလုပ်ပေးမှာဖြစ်ပါတယ်ပေါ့နော်။ဆိုတော့ဒီတစ်ခါရောက်တဲ့ guest ကတော့ဒါနီနီလေးရင်ပဲဖြစ်ပါရဲ့ရှင်။ဆိုတော့နီနီကပဲဒါ promoter ဆိုပရိသတ်တွေမိတ်ဆက်ပေးပါအောင်ရှင်။အားလုံးပဲမင်္ဂလာပါရှင်။ညီမနာမည်ကတော့နီနီလေးရင်ပဲဖြစ်ပါတယ်။ Miss Grand International 2023 First Runner Up ရရှိထားပါတယ်ရှင်။ဟုတ်ကဲ့ဒီနုပညာလောကရဲ့စာချင်းကိုဝင်မှုကိုယ့်ရဲ့ idea ပေါ့ဆိုတော့ဘယ်လိုမျိုးလေးဖြစ်ခဲ့ရလဲ။နီနီအတွက်ကတော့ဒီလိုမျိုးဖြစ်ဖို့အတွက်ကံပါလာတယ်ပဲပြောရမလားပေါ့နော်။ရည်ရချက်ရှိရှိနဲ့ငါဒါဖြစ်ရမယ်ဆိုတဲ့ဟာမျိုးနဲ့နီနီရှောက်လန်းခဲ့ရတော့မဟုတ်ဘူး။နီနီဟိုဖေဖေလဲဆုံးတဲ့အချိန်ကိုဗစ်လဲဖြစ်တဲ့အချိန်မှာမြန်မာပြည်ပြန်လာရင်းနဲ့ပဲဒီလိုအနုပညာရေးလုပ်ပြတဲ့ပေါ့နော်။အမနီနီကောင်းမွန်တဲ့လူတွေနဲ့တွေ့ဆုံခွင့်ရခဲ့တယ်။အဲတွေ့ဆုံခွင့်ရခဲ့လို့လည်းအနီတဖြည်းဖြည်းအခြေအနေနေရာအကောင်းတစ်ခုရခဲ့ရပေါ့နော်ဆိုတော့အလားမဲ့ကိုပြုံနိုင်ချက်ချင်းဖြစ်သွားတယ်ပေါ့ဟုတ်ဆိုတော့ဒါဒီတဲကိုစောင့်ဝင်လာတဲ့အချိန်မှာဒါကိုကကြတော့တည်ရမလားအခုမှဒါဒီတဲကိုလုံးဝအစင်းတက်တက်ယူဝင်လာတဲ့အချိန်မှာဘယ်လိုပုံစံမျိုးတွေ train ရတာတို့ဒါကိုအတွက်နည်းနည်းပင်မန်းတဲ့ဥစ္စာပေါ့တည်ရမလားဘယ်လိုမျိုးတွေရှိလဲမှတ်တရားဆိုတာဒီအချိန်မှာလည်းအဲ့လိုဝင်လင်းပြောပြမယ်ပေါ့နော်ဝင်လင်းပြောရင်ယုံလားတော့မသိနီနီကလည်းအဲ့လိုသူများပြောအရန်ကို training ဒီနီနီမပြိုင်ခင်တော့ပေါ့နော်နီနီကိုဒီအနုပညာအတိုင်းဝိုင်းကနီနီတကယ်ချစ်တဲ့လူတွေပဲနီနီကိုသိကြတာများတယ်နီနီပေါဝင်ချင်မှာနီနီပွဲသွားပြိုင်မျိုးနီနီတအားကိုစူးစမ်းပြီးတော့ပြရတဲ့ခါကျမှလူတွေကပို့ပြီးတော့တိလာရဲပို့ပြီးတော့ချစ်လာရဲပေါ့နော်ဆိုတော့အဲ့ဒီမတိုင်ခင်မှာကြတော့ဒီလေ့ကျင့်မှုကိုနင်းနေရလေ့ကျင့်လားဆိုရင်နင်းနေရလို့ပြောရမလဲလေ့ကျင့်အရင်လေ့ကျင့်နေတဲ့မှာမပါဘူးအမသိလားအဲ့လိုလေးဟိုနည်းနည်း freelance တွေမှာပါတယ်ကိုလှုပ်ချင်တဲ့ဟာကိုလှုပ်တာပါတယ်အဲ့လိုနင်းနေအရင် practice လုပ်တဲ့အဲ့လိုကင်မရာရှိမှာနည်းနည်း hand လုပ်လိုက်ဆိုရင်နင်းနေကအခါကျရင်တကယ်ကိုတော်လွဲလုပ်ပြီနင်းနေအမှုမဲ့အမှတ်မဲ့လုပ်တဲ့အရာတွေကအစဉ်ပြောဆိုပြိုင်ပွဲမှာနင်း training တော့သွားတယ်ဒါပေမဲ့အရင်အိုထရိန်းလာကိုဟောက်ကိုဟိုကင်မရာရှိမှာအကျမအရန်ထရိန်းနေကျမအရန်စူးစမ်းတဲ့လူမျိုးမဟုတ်ဘူးဥပမာလည်းပြောနေနေသည်နည်းနည်းလေးရုပ်ကြားဆန်ပြီးတော့နည်းနည်းပော့ပါတဲ့ထဲမှာပါတယ်အရန်ထရိနီမလုပ်သွားဘူးဒါပေမဲ့တကယ်တမ်းအလုံးလုံးရမဲ့အချိန်မှာတော့တကယ်ကိုဟိုအာယုံပေါ့နော်တရားရခိုင်နှုံးထည့်ပြီးတော့လုပ်တဲ့လူထဲမှာပါတယ်ရှင်ဝင်သေးပြီလို့ဂျိုးဝင်ပြပတ်တာပါဂျိုးညာတွေ့ချိန်ကကျော်လေနီနီကိုမြင်မှုကလေးရပါတော့ဒါအမတို့ပွဲတစ်ပွဲမှာစုံခဲ့တဲ့အချိန်မှာဆိုနီနီကအဲ့အချိန်မှာအရန်အဲ့လိုမျိုးဒီဆိုရှယ်ပိုင်းကစပါတော့အရန်အဲ့လိုမျိုးသူကြောက်တာလားဘာလို့မသိဘူးကိုယ့်ကိုအေးစစ်နေပြီးတော့အရန်ဟိုမှာပြုတ်ဒါပေမဲ့အဲ့လို Miss Grand လုပ်တဲ့အချိန်မှာနီနီရန်ပြောင်းလဲသွားတယ်အဲ့ဟိုကောင်းအောင်လုံးဝပြောင်းလဲသွားတယ်နီနီအဲ့ဒါတွေကဘလို့အချက်တွေကြောင့်ဖြစ်မလဲကိုဘောအားဆိုင်တာချင်းကရန်ကွာသွားတာဆိုတော့လေနီနီအဲ့ဒါလေးလည်းပြောပြပါအဲ့ဒါလေအဲ့လိုနင်းနီကအဲ့လိုရေမြေရချာဆန်းကောင်းသလားမသိဘူးအဲ့လိုနင်းနီတခါပြောဘူးတယ်ပေါ့နော်နင်းအဲ့ဒီကိုသွားတဲ့အချိန်မှာလုံးဝမြန်မာအတွက်စူးစမ်းမယ်ဆိုတဲ့အသည့်လုံးဝဝင်သွားဒါပေမဲ့အမကကပြောသူပဲနင်းနီကအဲ့လိုအရင်တော့အင်တာဗျူးတွေမှာဆိုရင်လေအဲ့လိုလူကြောက်တက်တယ်အခုလည်းအဲ့လိုပဲအဲ့လိုလူကြောက်တက်တယ်တကယ်တမ်းဟို public မှာနင်းနီကိုမြင်နေရတဲ့ပုံစံနဲ့တကယ် real life မှာမြင်တဲ့ပုံစံနဲ့အရန်กว่าနည်းနည်းနင်းနီကတော်တော်ညင်တယ်ဒါပေမဲ့လူတိုင်းကလည်းပြောတယ်ခင်တဲ့လူပေါ့နော်အခုတွေ့သမျှလူအဲ့လိုအကပြောနင်ဘလို့ဖြစ်သွားတာလဲနင်မမှတ်မိဘူးအဲ့လိုလူတစ်ယောက်လုံးပြောင်းလဲထွက်သွားတာလीနော်ဆိုတော့နင်ကပြော
ไอ้เฉยมาลูกลูกยัดยัดปิดยัดปิดเฉยเนี่ยเฉยปะเนาะยังเป็นมันลายนี่ยัดดิมุ่งจะลายนี่ยัดดิมาแล้วแม่นี่นี่น้องมาจะไอ้ยังอาเป็นเนี่ยเลยเนาะนี่นี่ตะคุกคุกเลื้อยโชว์ละลูกแข่งโอ้ลูกยังมาพี่อาเป็นเนี่ยดูไอ้ยังสิกได้จ้าละมานี่นี่ปงตะปงมาแต่งตัวสร้างเนี่ยส่วนเลยไอ้สิ่งเนี่ยเป็นเช่นพิจารณาปะเนาะดีไอ้เนี่ยเนี่ยพี่ว่าลูกลูกพยองว่าเลยส่วนนี่นี่สิ่งเนี่ยนี่ไส้กูตลอดเปลี่ยนเส้นไล่ตาไอ้เวียนน่ะยောက်กระเดะอ่ะไอ้ลีเซ้งมากระเดะอ่ะงากูอ่ะกูตุยอ่ะงาอแยมะอกองเต้งนี่ล่ะงาโลวะลงไหนบ่มล่ะบ่เนาะตูรู้ดิ82နိုင်ငံแล้วล่ะมาซะだเมฮะงาไอ้ตุยอ่ะตะเกตุยอ่ะเนาะฮะงาอ่ะเมียนมามาเว้ยเมียนมาอสิบเว้ยงาไอ้โลเมียนมาตุยป่าราเว้ยงาเย็นยิงยะเมงาเมียนมาซัวป่ะเมไอ้ตะเกตะเกไอ้เย็นเนี่ยมาดาหมั่นน้อสกาบ่เนาะไอ้สกาโอตะเกโอตุยพี่ย่อไอ้นี่ไอ้เฉยอ่ะซะพี่แล้วเปลี่ยนเว้ยนอกซုံးยัดทีโออะตะกงโจ้ซ้าแก่อ่ะป่ะเนาะแล้วจ้าเนี่ยมาโหลคราวเนี่ยก็ลึกฉ่มมุนี่ก็ผิดตัวแก่อ่ะป่ะเนาะဟုတ်Ni Linn Eain the first runner of the Miss Grand International 2023 from Myanmar ဒီเปลี่ยนเว้ยเนี่ยปัดตะบีนี่เปลี่ยนပြောออกมาเลยสุเนาะกูนี่မြန်မာဆိုရွှေသိမ်းထားရလားဟောနင်းနီကလုတ်ပြခဲ့တာလीဆိုတော့ဒါပေမဲ့အဲ့နောက်ကွယ်မှာလဲနင်းနီရွှေကြီးရအများကြီးရှိပါတယ်နင်းနီအဲ့ဥစ္စာနဲ့ပြိုင်ပွဲချောင်းနဲ့ပတ်သက်ပြီးနင်းနီဒါပြန်ပြောပြရမယ်ဆိုဘယ်လိုမျိုးလေးအဲ့လိုပီတီပေါ့เนาะအကုန်လုံးဇာတိပြန်ပြောပြချင်တာရှိမလဲအဲပီတီဆိုရင်တော့ပြိုင်ပွဲရနေပြီးတော့နင်းနီတို့လူငယ်တွေနေနဲ့ဗာရနိုင်လဲဆိုရင်အဲရင့်ကျက်မှုရင့်ကျက်မှုတော့ရမယ်လို့နင်းနီထင်တယ်အဲဒါမဲ့အခုဟိုနင်းနီ public မှာဟိုလူတွေမြင်ဖြစ်နေရဲ့ကိစ္စတွေလည်းရှိရဲ့မြင်နေရဲ့ကိစ္စတွေလည်းရှိရဲ့ပေါ့နော်ဒါမဲ့အဲတယောက်နဲ့တယောက်ကကြတော့ဟိုဖြည့်ရှင်းပုံလေးတော့မတူဘူးပေါ့နော်ဒါမဲ့နင်းနီကငငယ်တုန်းကဆိုရင်အဲ့လိုလေးဟိုကလေးဆိုတော့နည်းနည်းလေးပြစ်တောက်လေးလောက်တက်တယ်အဲ့လိုအဲ့ပြိုင်ပွဲသွားပြိုင်နေတဲ့အချိန်မှာနင်းနီအရင်ကကလေးဆန်တာလေးပေါ့နော်အဲပြီးတော့ဒီရင့်ကျက်မှုတွေအများကြီးရခဲ့တယ်တကယ်ကိုအရန်ကိုထက်မြက်တဲ့အမျိုးသမီးတွေအောင်များစွာကြားထဲမှာဝင်ပြန်ရတဲ့အချိန်မှာလုံးဝကလေးဆန်နေလို့မရဘူးကိုယ်စိတ်ကိုပြင်ရရယ်ဟိုဘယ်လိုပြောမလဲအချိန်တိုင်းဟိုလို complain တက်နေလို့မရဘူးဗောနော်ငါဒါမှဖြစ်ဘူးငါဒါမှဖြစ်အဲ့အဲ့ဒီဟာကြီးအကုန်ပျောက်ပြီးတော့လုံးဝဟိုအရန်ဟိုပို့ပြီးတော့ရင်းကျက်သွားတယ်အရန် strong ဖြစ်သွားတယ်အဲ့လိုမျိုးတော့ဖြစ်တယ်ဆိုတော့ပြိုင်ပွဲတွေသွားဖို့တော့ recommend ပေးတယ်ဟုတ်ဒါနင်းရဲ့ experience ဗောနော်နင်းအဲ့ရနေရတဲ့အကျိုးကျေးဇူးတွေဗောဟုတ်Miss Grand Myanmar glowing light in the land of civilization ဆိုတော့အဲ့တော့ဆိုတော့ဒါ organization ဘက်ကဆိုတော့ကုထူတို့လည်းတော်တော်ကောင်းပါတယ်ဒါကလုံး join ပြီးပူးပေါင်းပြီးတော့လုပ်ကြတာဟုတ်တယ်ဟုတ်တယ်အခုတခြားအလိုမျိုးနိုင်ငံခြားအတွေ့အကြုံရှင်တဲ့အချိန်မှာဘယ်လိုမျိုးရရှိလဲဟောမြန်မာလားဘယ်လိုမျိုးအတွေ့အကြုံတွေရရှိခဲ့လဲရှိတာပေါ့နော်ဟိုအရင်တော့ဆိုရင်ညီတို့မြန်မာတွေတောင်းရင်ကြတော့စိတ်စီနီယာတွေလည်းအရင်တော့ရတယ်နော်ညီတို့ရှေ့မှာလမ်းဖောက်ပေးခဲ့တဲ့အဲစီနီယာအလှမယ်တွေအများကြီးရှိရယ်ဆိုတော့အဲမမတို့လည်းအရင်ကျေးဇူးတင်တယ်ပေါ့နော်သူတို့ဖောက်ခဲ့ပေးတဲ့လမ်းကြောင်းကြောက်လည်းညီတို့အဲဒီညီညီတွားတဲ့ချိန်မှာပို့ပြီးတော့လည်းအဆင်ပြေတယ်ပြီးတော့ညီညီတွားတဲ့ချိန်မှာလည်းအရင်စူးစမ်းတဲ့ဟာကိုညီညီပြလိုက်တဲ့ချိန်မှာအဲဒီနိုင်ငံတကာပေါ့နော်တကယ်ကိုအနောက်တိုင်းနိုင်ငံကအစတကယ်ကိုတခြားဖဲဂျင်ပေါ့နော်ညီတို့ Miss Grand မဟုတ်ဘူးအဲတခြား Super တကယ် Universe အဲ့ဒါကြီးကဟိုသူတို့ support လုပ်တဲ့ group တွေအောင်မှာညီတို့ဒီမြန်မာအလုံးဝအတိမတ်ပြုတ်ရယ်ပေါ့နော်သိရယ်ဆိုရဲခါကျတော့အဲနီနီမမဟုတ်ဘူးပေါ့နော်ဒီနောင်လာတဲ့နီနီနောက်မှာလာရင်ညီမလေးပေါ့နော်ညီမလေးလည်းဒါဟိုမှာပြောမယ်ဆိုရင်နေရာတစ်ခုပို့ပြီးတော့ရတယ်ဒီမြန်မာဆိုတဲ့ဟာကိုလမ်းကြောင်းဖောက်ပေးခဲ့တဲ့အတွက်ဒီညီမလေးတွားရင်လည်းညီမလေးမျက်နှာငယ်ရမှာမဟုတ်တော့ဘူးပေါ့เนาะဆိုတော့အဲ့အတွက်ကိုလှုပ်ပေးနိုင်တဲ့အတွက်လည်းနင်းနီဝမ်းသာတယ်ဟုတ် I would like to call ceasefire in every conflict happening today it is ညီမလေးဆိုလည်းဒါဘာပြောလဲအရင်စိတ်ကြကြเสียမှရှိရောတဲဆိုလည်းသိရမှာဟုတ်တယ်ဟုတ်တယ်ဒီကအရှိမတို့လှုပ်ပေးတယ်ညီမဆိုရင်သိနေပြီဘယ်တော့တောင်မှစူးစမ်းမလဲဆိုတဲ့ဥစ္စာပဲတို့ကစောင့်ကြည့်နေမှာပေါ့တောက်ကြဆိုတော့အဲ့အတွက်ကိုတဲလေးကိုရောဒါဒီကနေနေဂျုံလုံးဆိုရင်ရောသိရမလားကိုကလည်းအရှိမဥဆောင်နာတာဆိုတော့လေးပြောပြပါအဲညီမလေးကိုကြတော့စိတ်မပူဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ညီအဆရာခေါင်းလေးရှိရပေါ့နော်ညီမလေးမှာဆရာထူးလေးရှိရတဲ့ကြောင့်အဲညီမလေးနဲ့အဲညီမလေးအကောင်းဆုံးလုပ်နိုင်မယ်ဆိုတာယုံကြည်ရယ်ညီညီပြောခဲ့သလိုပဲအရှိမလည်းအရှိမနီးရဲ့စီနီယာမမမမမီးရှိရယ်ပြီးတော့နီနီရှိရယ်အဲပြီးတော့ညီမလေးလာမယ်ဆိုတော့ဒါညီမလေးတို့ကောင်းတဲ့အခွင့်အရေးတွေအများကြီးဖြစ်လာမှာအလို့နီနီယုံကြည်ရယ်အဲပြီးတော့ညီမလေးသွားတဲ့အခါကျရင်လည်းလို့ကြောက်နေချင်အောင်မလို့တော့ဘူးပေါ့နော်အဲ့လိုတင်တယ်ဟုတ်ညီမလေးလည်းကြောက်မှာမဟုတ်ပါဘူးဟုတ်ဟုတ်ကဲ့
ရှင်းလို့ပြရမယ်ဆိုရင်ဘယ်လိုမျိုးအစီတစိုက်လုပ်ရင်ဒါဒီလိုနေရာထိရောက်မယ်ဘယ်လိုပုံစံမျိုးလေးရောက်တယ်ဆိုတာပြောပြချင်တယ်အဲပြောချင်တယ်ဆိုတော့ကိုယုံကြည်ကိုယုံကြည်အောင်လုပ်ပါလို့တစ်ခါလေကျရင်ဟိုကိုရွေးချစ်လိုက်တဲ့လမ်းကြောင်းကကိုအတွက်အောင်မြင်ခြင်းမအောင်မြင်တတ်တယ်ပေါ့နော်ဆိုတော့နင်နေရာကျတော့နင်အင်ဂျင်နီယာဖြစ်ခဲ့ပေမဲ့နင်အဲ့လမ်းကြောင်းမှာဝါသနာမပါဘူး
ပြီးလုပ်တဲ့အလုပ်ဆိုရင်တော့တကယ်ကိုအောင်မြင်သွားမှာပါအိမ်မှာလည်းနင်းနင်းမောင်းလေးရှိတယ်။သူဆိုရင်သူဖြစ်ချင်တာကတကယ်ကိုတခြားတစ်ခုပေါ့နော်နင်းနင်းတို့လမ်းကြောင်းပေးနေတာတခြားတစ်ခုဒါပေမဲ့ပညာဆိုရလဲအရေးကြီးရောပညာရောအဆုံးခန်းတိုင်အောင်သင်ပညာသင်ရင်းနဲ့မှအကိုဖြစ်ချင်တာလေးတွေကိုစပြီးတော့သင်ယူပါလို့ပဲနင်းနင်းကဒီလူငယ်တွေကိုပြောချင်ပါတယ်။တကယ်လို့ကို့အချင်းကြီးကပညာရေးအတွက်အဆင်မပြေဘူးမစိုးစားနိုင်ဘူးမဖြစ်နိုင်ဘူးတော့ချွတ်ကြလဲအခက်ခဲတွေရှိကြတယ်ဒီချိန်မှာဆိုအဲဒါပေမဲ့အတက်မွေးဝင်းချောင်းအတွက်လိုအပ်တဲ့အရာလေးတခုတော့ဟိုတင်ထားရမယ်နင်းနီဆိုရင်ကြောင်းတက်တော့ဘာမှမတင်ထားဘူးလေဘာမှမတင်ထားတော့ကိုဝါသနာပါတဲ့အရာတကယ်တမ်းလှုပ်ချင်တဲ့အခါမှာအရန်အခက်ခဲတယ်အခုဒီချိန်မှာနင်းနီစပြီးတော့ပြန်တင်ရမှာပေါ့နော်ဆိုတော့အဲဒီတချင်းဆိုဝါသနာပါဖြစ်အကပဲဖြစ်တရုပ်ဆောင်တော်ပဲဖြစ်ကိုဒီကြောင်းတက်နေတဲ့အချိန်မှာတဲ့ဆက်ပြီးတော့တင်ယူထားပါလို့လူငယ်တွေကိုပြောချင်ပါတယ်ပြီးတော့အိမ်မက်နောက်ကိုလိုက်ပါလို့ဟုတ်ကျေးဇူးတင်ပါတယ်အလုံးကျေးဇူးတင်ပါတယ်ရှင်မီဒီယာကွင်းရဲ့ပရိသတ်တွေလည်းကိုလိုရှိရအိမ်မက်တွေကိုအနောက်ပါဆုံးကောင်းတဲ့ဖွန်တိုင်းမှုမျှော်လင့်ပါတယ်ရှင်